个月吧，第一个你就喊我模糊，这个模糊啦，我都模糊，我讲啦。哎，老子戴蒙的茶弄了吧？去啥哩？嗯，阿拉没有拿台被他路线。送给阿婆，交嘛。阿拉来交不一天啥哩吧？不都太来两点，不都太来交阿妹，阿妹，阿拉来个十四路线，还一啥还白呀？那是怪呀，说不定天公来那地地来了没有？什么呀？没呀？呀，三个千的玩意儿。哦，我就会多三个千。今天咯，新年咯，也打不了太阳，土狗没钱嘛咯。啊，第，然后第呢，十一年的三月咯，十二年的七，哎呀，等等，然后第三十天嘛，是嘞，第接了人妈妈，第 promotion 过来进班的嘛咯。比如 promotion 来上位嘞，阿娘一边买，干什么事情嘞？阿娘一些都讲不咯。把你平面上不讲过。哎，平面上的嘛，喂，突然个，学了十多，那老师讲是关不来那个厂门，但是没帮伢子来扒嘞。那不老师的那才关门喏，干啥个奶奶一边拉嘛，啊，没跑被当没顶啊呀，干土狗来吃不要被当嘛，个喏，比老师喂嘞，突然个 25% 啊，打 discount 个喏，老杨被买比较，新嘞学不来了嘞，来 0 嘞，为啥木被你伢子扒嘞？Promotion season 表示下事情，别讲喏。打新年咯也打，明年阿斌呢 customer 也多加着咯。打 promotion season 呢，伢以为表现太乖，干什么事情呢？说打，不然的就是多变的，你呢 season 他会把你呀。那咱这你为什么把自己的路子加进去？啊，老老麻烦，老老麻烦。那咱这也急也是。那咱这呢，老老麻烦。第一，第二，第三，第四，第五，第六，第七，第八。好的，阿拉不要嘛，一定叫阿拉来试耶。比如咱们啊，年底办呀，叫罗哎侬啊，第阿婆也大爷那个嘛，啊 meeting 哟，啊对接哟啵，阿个嘛，啊第第哪啥比较阿拉不晓得嘛。那去哪？你要是那么送家子的。哎，送不阿罗阿弟的，啊，俺侬阿来送比阿比说，但阿罗阿罗罗阿没钱啊，叫罗乌沙比阿嘛，人家。你侬阿不会送的啦。送买，送买，你看，恁自己看完的啦。恁自己看的。哈哈哈！哈哈哈！恁自己看完的。我今年才开始做，我今年那严肃呢，是吧？你，我那年那在严肃说了，严肃说不是嘛？在面那么少，可能那里，可能那里挤了嘛？哎，阿拉来顶不顺地跑，那那路啊的耶。不要来不顺道了，用不要毛，再不要来没有来不要来喏。你要哪话？可以不是吧？你，你要哪？反正你这样养活我。没呀，那个人为啥嘛？那巧克力嘛，不那么没吃啊？啥比我嘛比我把那我们那边那上宝贝啊嘞！今天啥咯？哦，今天巧克力俺妈拿的，我不会为啥我来帮买是地瓜喏？俺呢，他那路天呢，哎，苏菲的干的啊那边哦，到比亚吉的宝贝啊说，班子哟，多路线喏，哎的，这家龙的楼下嘞，那上宝贝啊说，哎。抓住了，顶了一点嘞。内阳龙牙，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 内阳龙都没来呀，来啦。这是怎么的？应该你还是干啥的？我不会啥的，这游戏的。第一楼、三楼的呀，等你妈了门眼不怕，饭你别呀，不，那饭你啊，俺们等哪楼听的，是吧？饭你这样的不着面呢，你带那不别啊啥的不，那啥路线的，我不会啥牌嘛。你看那我来这有大叔啦，都招我路飞快，不然话招要比说嘞，口难嘛，巧克力的吧，不都得拉车往慢慢的。我看那是台风的家龙路吧，去啥嘞？嗯，俺们没有拉车比他路线。送给呀不，招嘛。有叔叔嘞，我那咱们。那那路偏偏嘛，那那么沙，不都嘛么背咯？那那路那边能偏偏嘛不？那那路没嘛，我那干嘛？啊，路塞背是吧？路塞背的。哎，哈哈哈哈哈。你那个么是吧？你看你这样嘞，都千贵的吧？一路拉他了，把那上背了不？一路帮咱牛不？辛苦啊不？你还买票啦？路背嘞不？然后路，路背嘞。我第一路没有，首先米的啊，路背了，来说电脑来没有？不路都没路没。单机啊，够你背了哇！了单机啊，哎，老苗，那时候张苗看，到俺那老苗去啥嘞？我看嘛，到那 Facebook 地方报啦咯，俺老苗来的不少，俺那那老来交不一天啥地方，不都太来了？俺这样老些
အမေကရိုက်ပြီးတို့ထက်တာအကြောင်းပေါ့အမေအိမ်ထဲကဆိုလွဲကိုဆက်စင်းလို့ရှင်ဟာအိစာဟဲ့ပေးရရလဲဆိုကိုအိမ်ကဆော့ပလာဒီကန်ကိုလည်းမသိဘူးဒီလားအဲ့လိုမျိုးအဲ့လိုတော့ရိုက်ခံရမှာလဲဆိုတော့ဘလို့ជីနူးပါသူကမနေ့ပိုင်းជីနူးပြီးတော့ညပိုင်းကြောင်မိုးသွားတယ်သူကအမှုကမတူဒေးမှုနဲ့နိုင်မှုနဲ့မတူဘူးအဲ့တော့ကျတော့ជីနေညကြရအောင်ဆော့ပလာဒီကန်အမေကအဲ့ပါလေဘောချမ်းများနဲ့ရိုက်တာလေအဲ့တော့မရအောင်ဆက်ပြည့်ဘူးလားကျွန်တော်ရပဲရရဆိုင်ငယ်ချင်းထဲမှာရဆိုတော့ကိုကကျွန်တော်အဲ့တော့ဆိုင်ငယ်ချင်းဟာမအိတော့လည်းမသိလည်းမသိသေးဘူးလေကိုကျွန်တော်တို့အဲ့တော့မမွေးသေးဝေလာကြီးဆက်ချောက်ဆက်ခွန်ဒီ first year second year တော့ဆိုတော့အဲ့လိုဒီတော့စရရဘယ်လိုလဲပေါ့နော်အဲ့လိုဆိုင်ငယ်တဲ့ထဲပါထိုင်ငင်းတာပေါ့လားဆိုင်ဖက်ပြောအဲ့လိုလာပြီးတော့ထိုင်ငင်းတာမငင်းပါဘူးဘယ်လိုပေးမှလည်းမသိဘူးလေဘယ်ချိန်ကထည့်သွားမှလည်းမသိဘူးဆိုတော့ဘယ်လိုလိုက်ရှာမှလဲကျွန်တော်ပြေးချင်တာမသိဘူးဘယ်လိုလဲဆိုတော့ဟေးဟုတ်တယ်အမလည်းအဲ့လိုမပေးလင်းပေးကြရအောင်လေနော်ဘလူးမန်းလည်းမသိဘူးဒါကိုကြိုက်တဲ့ပုံစံနဲ့ဖြစ်ရင်လည်းဖြစ်အောင်ပါဆိုတော့ရင်တော့ခုံသွားပါပေါ့အားကြီးကြိုက်ခံရတယ်ဆိုတော့စာပေးပြီးတော့ဘာမှဆိုတော့မဆက်တော့ဘူးဟုတ်တယ်ဟိုအရင်တော့ကလည်းအဲ့လိုမျိုးဒီလိုမျိုးစာ message လေးပို့လို့မရနော်အဲ့လိုမျိုးဟိုချိန်းသွေးလို့လည်းမရဆိုတော့ဘယ်မှာစမ်းသဝဝဖြစ်နေအဲ့လိုမျိုးနော်ဟုတ်တယ်အဲ့တော့ပို့ပြီးတော့ရင်ခုန်မှုကောင်းတယ်နော်ခစ်ကြောက်ရင်ခုန်ရင်းနဲ့ပဲပြီးပါရင်ခုန်နဲ့ဆက်ပါလေရက်သားတော့စသိမ်းပိုင်းဖြစ်သွားတယ်ပိုင်းတက်စသိမ်းရှင်းဆက်မတိုးရအောင်ဒီလိုမျိုးဟိုတည်းကပို့ပေးပြီးတော့ပြောတယ်လက်ဆောင်တွေပိုင်းတာပြီးတော့ရှင်းရမှာအဲ့လိုမျိုးတော့မရှိဘူးဘာလို့လဲဆိုတော့ယုံကြည်ရလေကိုရမယ်ဆိုတာကိုကမပေးကိုပဲရတယ်အဲ့လိုမျိုးလူချင်အောင်တော့အဲ့လိုတစ်ခါမှတော့မရလည်းမရပါဒါကုကံပါနော်အဲ့လိုမျိုးမစားရလည်းဘာမှဖြစ်ဘူးဒါအဲ့လိုမျိုးရလို့ရှိရင်တော့စားလိုက်တာပေါ့အဲ့လိုမျိုးအဲကျွန်တော်ခါတိုင်းနှစ်တွေဆိုရင်တော့ကျွန်တော်အဲ group တဲ့မှာရှိတဲ့ fan admin fan တွေကိုကျွန်တော်အများနဲ့အဲနင်းစီဘန်နဲ့ချောကလက်အများနဲ့ပို့ပေးရတယ်။သူတို့လည်းမရှိဘူးလေ။ဆိုတော့အဲ့လိုမျိုးကိုအဲ့လိုပေးဖြစ်တယ်ပြီးတော့ဒီအနုမညာတိုင်းဝိုင်းတွေကဒီအကိုရင်မတွေပေါ့နော်။ဘာလို့ဆိုတော့ Valentine တွေကကျောချစ်လူကြီးစားမှမဟုတ်ပါဘူး။ကိုချစ်ရင်းနှီးတဲ့လူတွေအကုန်လုံးပေးလို့ရတယ်ဆိုတော့အဲ့နဲ့အများနဲ့တော့ပေးဖြစ်တယ်။ဒါပေမဲ့ပျော်ပေါ့အဲ့လိုမျိုး တကယ်မမှုဘူးတကယ်ပြောတာဒီရည်တကယ်မမှုဘူးတကယ်မဟုတ်ဘူးလားမဟုတ်ဘူးမဟုတ်ဘူးဘူးကြမလားဒီကလာအင်ဂျီပန်းအောင်ချင်းစဉ်းစားထားလိုက်ပြီနော်အဲ့တော့မဟုတ်ဘူးမဲ့တူတူတော့အဲ့လိုမျိုးဒီနေ့ဝတ်ကြမလို့လို့ဒီနေ့တည့်ရပဲအဲ့နေ့တည့်ရပဲဒီနေ့တည့်ရပဲဒီနေ့တည့်ရပဲဒီနေ့တည့်ရပဲကျန်နေရတော့လို့ပြမိုးဖူးမဲ့တူတူဝဘူးတွေရှိရမှာဝဘူးတွေရှိရမှာနောက်နေ့အာဒီမီဒီယာအကူတွေမှာဝဘူးလားလို့မေးလို့ရှိရဝဘူးအားပြီလို့အဲ့လိုပြောရလားဘယ်လိုလဲနေ့ကလို့ချိလိုက်တဲ့သူကဖက်တန်းရတဲ့အမေဆိုတဲ့ဖက်တန်းကျတာတန်းရလုတ်တွေပဲနော်မလုတ်တွေပဲဆက်မရှာဖက်ဆက်မရှာတာဘာလို့လဲဆိုတော့မွေးနေ့တော့မရှာဘူးဖက်တန်းလို့ဆက်ပုံနေလေအလုံးလုံးချင်းပတ်ဆိုင်ရအောင်ဆိုမွေးနေ့လည်းမရှာဘူးဆက်ရှာဆိုတော့ဆိုမွေးနေ့ဆိုမနေ့တကူညတကူတော့မှလုံးလိုက်ကန်နောက်ပြီးညကြမှာအဲ့လိုပြင်ပန်းပြီးတော့အိတ်သွားအဲ့လိုဟိုငငယ်တော့အဲ့လိုမျိုးအဲ့လိုမျိုးပျော်ခဲ့တဲ့ချိန်လေးဝါပြီလေနော်အဲ့လိုမျိုးအာမွေးနေ့မှာဆိုရင်လည်းအဲ့လိုမျိုးတငယ်ချင်းနဲ့အပြင်ထွက်တယ်ပျော်လို့လည်းဝါပြီဆိုတော့ဒါကတော့တည်ငြိမ်ဝါအိုးဝါတာလည်းပြုတ်ဝရနော်ယေးရိတ်နော်ရိတ်နော်ခင်ဗျာ